ဆက်လက်ပြီးတော့ကျွန်တော်တနင်္လာသားသမီးရဲ့ကံကြမ္မာကိုလမ်းညွှန်ဟောကြားသွားမှာဖြစ်ပါတယ်။၂၂မှ၉ရက်စက်တင်ဘာလ2024တနင်္ဂနွေနေ့ရနေပြီးတော့၅ရက်အောက်တိုဘာလ2024စနေနေ့အထိတပတ်တာအတွင်းတနင်္လာသားသမီးရဲ့ကံကြမ္မာကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကဲဒီဘက်မှာတော့တင်းလာသားသမီးတွေအနေနဲ့ကတော့ဒီဘက်မှာဘုံကံကြီးတာမျိုးတွေအများလေးစားချစ်ခင်တာမျိုးတွေခံရတဲ့တပတ်တာဖြစ်တယ်။ကြီးခဲ့သူလောင်းငယ်သားတွေစီကနေအထောက်ပံ့အကူအညီကောင်းရတတ်တယ်။ကိုလှုပ်တဲ့ဒီကိစ္စအဆင်ပြေချောမွေတယ်လို့နောက်ကိစ္စတစ်ခုမှလည်းကိုတော့ဝမ်းသာရတယ်အဆင်ပြေတယ်ဆိုတာမျိုးတွေဖြစ်မယ်။အဲ့တော့လုပ်ငန်းကြံစီတွေအောင်မယ်ပိတ်ဆို့နေတဲ့အရာတွေပွင့်မယ်။အဲ့တော့လက်ပိတ်နေတယ်ကံပိတ်နေတယ်စသဖြင့်ကိုအလုပ်မှာကိုရဲ့အကြံစီမှာအပိတ်ဆို့အတားစီတွေများရှိနေမှာဆိုတော့ဒီတပတ်တာမှာဟလာကံပွင့်ပြီးလက်ပွင့်ပြီးအပိတ်ဆိုတွေကနေလွတ်မြောက်ပြီးပွင့်ပြီးဆိုတော့တပတ်တာဖြစ်တယ်။ဘာသာရေးပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအလွန်ကောင်းတယ်။အဲ့တော့ပညာရေးနဲ့ပတ်သက်တာပညာရေးဆိုင်ရာကိစ္စတွေကိုလုပ်မယ်လုပ်ဖို့အကြံစီရှိတယ်ဆိုလှုပ်ချင်းပြအောင်မြင်မယ်။အလှူဒန်းပွဲလန်းတဲ့ပြင်ဘာသာရေးဆိုင်ရာကိစ္စရက်တွေတွားရောက်ရတတ်တယ်။ဖျားဘူးခီးထွက်တာဟလာဖျားကိုရောက်တာမျိုးတွေဖြစ်တတ်တယ်။အလွန်ကောင်းတဲ့တပတ်တာလို့ပြောလို့ရတယ်။ဒီတော့မှမိမိရဲ့အကြံစီတွေအောင်မြင်အထမြောက်မှာဖြစ်တယ်လို့ဒီတော့မှအလောက်ကန်စီပွားရေးအနေနဲ့လည်းဒီတော့မှတိုးတက်လန်းနေရှိတယ်အခွင့်အလမ်းတွေတာတယ်ဆိုတဲ့တပတ်တာဖြစ်တယ်။လှုပ်တော့အကျိုးပေးမယ်ဆိုတဲ့တပတ်တာဖြစ်တယ်။ကောင်းသောခီးတွေကြုံရမယ်အရေးကြီးတဲ့ခီးစဉ်ကိစ္စတွေလှုပ်ဆောင်ခြင်းဖြင့်အောင်မြင်နိုင်တဲ့တပတ်တာဖြစ်တယ်။အဲ့တော့ဒီတပတ်မှာဆိုလို့ရှိရင်တော့ငွေကြေးအရာဆိုရင်လည်းအထောက်ပံ့အကူအညီတွေရတာငွေကြေးနဲ့ပတ်သက်လို့ကံတရားကမျက်နှာသာပေးတာကိုယ့်ရဲ့ငွေကြေးအကြံစီတွေအောင်မြင်တာမျိုးတွေကြုံရမယ်။ဒီတပတ်မှာအခြေအိမ်တော်ရေးမြေတားရေးကိစ္စတွေမှာတော့အနှဲငယ်နားလည်မှုလွဲတာမျိုးတွေဖြစ်မယ်။စိုးရင်လောက်တဲ့အခြေအနေမှာမရှိဘူးအနှဲငယ်နားလည်မှုလွဲရုံပဲ။အလားကျမရဲ့အရာစင်တော့ခန္ဓာကိုယ်ညောင်းကြိုက်တာအနေနဲ့ခံစားရတတ်တယ်ရေစိုးရင်လောက်တဲ့အခြေအနေမှာမရှိဘူးခရီးနဲ့ပတ်သက်တဲ့ကိစ္စတွေကရှေ့မှာပြောသလိုအလွန်ကံကောင်းနေပြီးသားဖြစ်တယ်အဲ့တော့ဒီဘက်ကဘုံကံငကိုတိုးနမေကုံတရင်ရဟလားအများလေးစားချစ်ခင်ဟလားမျက်နာတွေပြက်နေရတယ်ဆိုရင်တော့ဒီတော့အတားမှာတော့မျက်နာကောင်းပြန်ရမယ်တပတ်တာလို့ပြောလို့ရတယ်အဲ့တော့ဆိုင်ကနာရုံးကန်းတွေဖွင့်မယ်လုပ်ငန်းတက်တွေစတင်ထူထောင်မယ်ဟလားအလုပ်သွားချောင်းမယ်အင်တာဗျူးပြမယ်စသဖြင့်ဒီလိုကိစ္စတွေအလွန်ကံကောင်းတဲ့တပတ်တာဖြစ်တယ်ဒီဘက်မှာလက်ဆောင်ပစ္စည်းကရော့ကန်ပစ္စည်းအမှတ်တရပစ္စည်းဆိုတာမျိုးတွေရုပ်ရည်ရဆိုသလိုရလာတတ်တယ်အလွန်ကောင်းတယ်ဒီဘက်ဒီအဖက်ဘက်ကနေပြီးတော့ကျွန်တော်တို့ကောင်းပေါ်နေတဲ့ကံကောင်းတဲ့တပတ်တာလို့ပြောလို့ရပါတယ်ဒီတစ်ပတ်ရဲ့ကံကောင်းလက်ရှင်ကဏ္ဍကတော့၃ကဏ္ဍ၆ကဏ္ဍမှာအကျိုးပေးတဲ့အကြောင်းကတော့နတ်ပြရောင်ဖြစ်ပါတယ်တင်းလာသားသမီးတွေအတွက်ပါ